အာမေးနီးယားနဲ့အဇာဘိုင်ဂျန်အကြားပိုင်ဆိုင်မှုအငြင်းပွားခဲ့တဲ့နာဂိုနိုကာရာဘတ်ဒေသနဲ့ပတ်သက်ပြီးစစ်ပွဲဖြစ်ပွားခဲ့တဲ့2020ပြည့်နှစ်နောက်ပိုင်းအဆုံးရဆုံးတိုက်ခိုက်မှုတစ်ခုအဖြစ်စက်တဘာ23ရက်ကနှစ်နိုင်ငံနယ်စပ်မှာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုမှာစစ်သား100နီးပါးသေဆုံးခဲ့တယ်လို့အာမေးနီးယားနဲ့အဇာဘိုင်ဂျန်ကပြောကြားခဲ့ပါတယ်။အခုနောက်ဆုံးအကြိမ်ဖြစ်ပွားတဲ့တိုက်ခိုက်မှုဟာအဇာဘိုင်ဂျန်နိုင်ငံရဲ့တင်းမာမှုမြင့်တက်နေတဲ့အာမေးနီးယားလူမျိုးတွေနေထိုင်တဲ့ဒေသနဲ့ပတ်သက်ပြီးဖြစ်ပွားခဲ့တာဖြစ်ပြီးရုရှားကဂျောင်းဝင်ဆေးဆက်ပေးခဲ့တဲ့ကျိုးပြက်လွယ်တဲ့အပြစ်အခက်ရဲစဲသဘောတူညီမှုဟာအဆုံးသတ်သွားခဲ့ပါတယ်။အာမေးနီးယားတို့ရဲ့ကြီးမားတဲ့ရန်လိုမှုကြောင့်အဇာဘိုင်ဂျန်စစ်သား50သေဆုံးခဲ့ကြောင်းစက်တဘာ23ရက်ကအဇာဘိုင်ဂျန်ကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ချိန်မှာအာမေးနီးယားနိုင်ငံကလည်း၎င်းတို့ရဲ့စစ်သား49ဦးထက်မနည်းသေဆုံးခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။နိုင်ငံအကြားတိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်တညအကြာမှာအဇာဘိုင်ဂျန်ကအာမေးနီးယားကိုအပြစ်အခက်ရယ်စဲရေးသဘောတူညီချက်ချိုးဖောက်ကြောင်းဆွဆွဲခဲ့ပြီးတမိုင်းဝင်ရန်ဘတ်နိုင်ငံအကြားနောက်ထပ်မီးကုံရန်ကုံစစ်ပွဲဖြစ်ပွားနိုင်ခြင်းနဲ့ပတ်သက်ပြီးစိုးရိမ်စိတ်တွေမြင့်တက်စေခဲ့ပါတယ်ရုရှားကတော့တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ဘက်ပြိုင်နေကြတဲ့နိုင်ငံအကြားအပြစ်အခက်ရယ်စဲရေးသဘောတူညီမှုရရှိခဲ့ကြောင်းပြောကြားခဲ့ပေမဲ့လည်းနောက်ပိုင်းမှာအဇာဘိုင်ဂျန်နိုင်ငံကအာမေးနီးယားတပ်ဖွဲ့တွေဟာရင်းသဘောတူညီချက်ကိုဆိုးရွားစွာချိုးဖောက်နေတယ်လို့ဆိုဆွဲခဲ့ပါတယ်။ရုရှားစံတော်ချိန်မနက်9နာရီကအပြစ်ခတ်ရယ်စဲရေးကြေညာခဲ့ပေမဲ့အာမေးနီးယားဟာနယ်စပ်တလျှောက်မှာအမြောက်တွေနဲ့တခြားလက်နက်ကြီးတွေကိုအသုံးပြုခြင်းအပြင်အပြစ်ခတ်ရယ်စဲရေးကိုချိုးဖောက်နေပါတယ်လို့အဇာဘိုင်ဂျန်စစ်တပ်ကပြောကြားခဲ့ပါတယ်။တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်အာမေးနီးယားနိုင်ငံကကမ္ဘာခေါင်းဆောင်တွေထံအခွင့်အရေးတောင်းခံခဲ့ပြီးအဇာဘိုင်ဂျန်ဟာ၎င်းရဲ့နေမြေအတွင်းကိုဝင်ရောက်ဖို့ကြိုးပမ်းနေတယ်လို့ဆွဆဲခဲ့ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ကနိုင်ငံလုံးကခေါင်းဆောင်တွေကိုတယ်လီဖုန်းနဲ့ဆက်သွယ်စကားပြောဆိုခဲ့ပြီးအမေရိကန်ဟာအာမေးနီးယားနဲ့အဇာဘိုင်ဂျန်အကြားငြိမ်းချမ်းစွာပြည်လည်မှုရရှိစေဖို့နဲ့တိုက်ခိုက်မှုတွေရပ်တန့်ရေးအတွက်တိုက်တွန်းမယ်လို့ဘလင်ကန်ရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ပါတယ်။ပြင်သစ်သမ္မတအီမန်နျူရယ်မက်ခရွန်ကအဇာဘိုင်ဂျန်သမ္မတအီဟမ်အလီယက်နဲ့စက်တဘာ23ရက်ကတယ်လီဖုန်းနဲ့ဆက်သွယ်စကားပြောဆိုရမှာအပြစ်အခက်ရယ်စဲရေးကိုလေးစားလိုက်နာဖို့တိုက်တွန်းခဲ့ပြီးအခြေအနေကိုစိုးရိမ်ကြောင်းဖော်ပြခဲ့ပါတယ်။အဲ့ဒီမတိုင်မီကအာမေးနီးယားဝန်ကြီးချုပ်နီကိုလ်ပါရှန်ယန်ဟာမက်ခရွန်ရုရှားသမ္မတဗလာဒီမာပူတင်အမေရိကန်နိုင်ငံခြားရေးဝန်ကြီးဘလင်ကန်တို့နဲ့တယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပြီးအဇာဘိုင်ဂျန်ရဲ့ရန်လိုတဲ့လုံခြုံချက်တွေကိုတုံ့ပြန်မှုတောင်းဆိုခဲ့ပါတယ်။